ကျုံမြောင်တို့ကန်နဝေတွင်မဲ့လက်ခုပ်တံများကြားပြရစီခင်ဗျာရန်ကောင်းပါရဲ့ညီလေးဟုတ်ကဲ့ဒိုင်နီစကားသာနောက်ထောင်ကျင်ပါရမတ်တေစွာစပြောပြပါဦးခင်ဗျာမောင်လေးဖြိုးမြောင်ကြိုးစားထားတာဒီအရာထင်